ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ယူငါနဲ့တွေ့ရမှာလားဥတော်မူတော်ကြောင့်တင်းကိုပြေးသွားပြီနဲ့နောင်ဖြစ်တာမဲ့အခြေအနေများတဲ့စသည်ပြောပြပါဦး။ေဘောရှန်လေးမင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်ဒီနေ့ဟာ Super Sunday Holiday ဖြစ်တယ်ဆိုတော့ဒီလိုရက်မျိုးမှာကျွန်တော်နဲ့ကျွန်တော်မိဘတွေအမြဲတမ်းဒါတင်းတင်းနဲ့ဆွေးနွေးတင်ပြနေကြပုံစံလေးပဲတွေ့မယ်ဗျပထမဦးစွာကျွန်တော်တို့လက်ရှိချိန်မှာအကျံဖက်ဖက်စစ်တပ်ရဲ့မလကဂျကုတ်ဂျကဲနဲ့ခုခံတော့မယ်နေပြည်တော်နဲ့ရန်ကုန်အကြောင်းကိုကျွန်တော်တင်ပြပေးမယ်။နောက်တဲ့ဒင်းပုတ်ကတော့လေလိုင်းစစ်စင်ရေးတနည်းအားဖြင့်လေလိုင်းပေါ်မှာစစ်ထိုးနေတဲ့သူတွေနဲ့ညီပြင်းမှာစစ်ထိုးနေတဲ့ရဲဘော်ရဲဘက်တွေရဲ့အကြောင်းကိုကျွန်တော်တင်ပြပေးမှာပါ။နောက်ဆုံးမှာတော့UN အဖွဲ့ကြီးဟာတောက်ပေါ်ကြီးဖြစ်နေပြီလားဆိုတဲ့မေးခွန်းတွေကိုအပြေပေးတော့မယ်အကြောင်းတွေကိုတင်ပြပေးမှာပါဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုဖို့လေကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘက်ညီကိုတုံးချင်းစီတိုင်းကိုလေစာဖိတ်ခေါ်လိုက်ပါစေပထမဦးစွာကျွန်တော်ရဲ့မိဘတွေနဲ့ညီကိုတွေကိုကျွန်တော်မေးခွန်းလေးတစ်ခုနဲ့စတင်ချင်ပါတယ်ညီခွေးမှာညီခွေးတွင်းရှိတယ်နော်ကျွန်တော်ရဲ့မိဘတွေဟုတ်ပြီကျမလည်းသူ့ရဲ့ကြက်တင်းရှိတယ်ဒါကဥမာလေးတွေပါဒါဆိုရင်ကျွန်တော်တို့မှာရောဘာရှိပါလဲကျွန်တော်မြင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေရင်းနဲ့ကွန်မန့်လေးတွေယူဇာချက်လေးတွေနဲ့ကျွန်တော်တို့အတူတူဆွေးနွေးရင်းနဲ့ရှေ့ကိုဆက်မှာပါမြေခွေးမှမြေခွေးတွင်းရှိတယ်ဗျာကျက်မှာလည်းကြက်တင်းရှိတယ်ဗျာနောက်ဆုံးဗျာကြွက်မှာတောင်မှကြွက်တွင်းရှိတယ်ဗျာကျွန်တော်တို့မှာဘာရှိလဲကျွန်တော်တို့မှာကျွန်တော်တို့ရဲ့ကိုယ်ပိုင်နိုင်ငံရှိတယ်ကျွန်တော်တို့ရဲ့ကိုယ်ပိုင်နိုင်ငံမြန်မာနိုင်ငံဆိုတာရှိတယ်ဟုတ်ပြီလက်ရှိချိန်မှာကျွန်တော်နိုင်ငံအတွင်းမှာကျွန်တော်တို့ရဲ့ပြည်သူတွေအေးချမ်းစွာနေထိုင်သက်ရှင်ခွင့်ရှိပါသလပြီးတော့ရင်ကျွန်တော်တို့ရဲ့လူငယ်တွေလွတ်လပ်စွာပညာသင်ကြားခွင့်လွတ်လပ်စွာအလုပ်လုပ်ကံခွင့်လွတ်လပ်စွာဒါသူတို့ရဲ့ဝါနာပါတဲ့အားကစားတော်၎င်းအခြားသောဒါနိပညာအခြားသောဂီတမျိုးစစ်တွေကိုလွတ်လပ်စွာလုပ်ပိုင်ခွင့်ရှိပါသလားဒူရီမောကျွန်တော်နေဆစီတောင်းရှောက်မှကျွန်တော်တို့နီးမျိုးစုံကြောင့်ပြောချင်တာကဗျာမလာရဲ့အကြမ်းဖက်မှုကြောင့်ရောက်နေတဲ့ကျွန်တော်ရဲ့မိသားစုတွေပြီးတော့လက်ရှိအချိန်မှာတကမာလုံးမှကျွန်တော်တို့ဒီစာဝတ်နေရေးအတွက်တွားရောက်နေထိုင်ရုန်းကန်နေရတဲ့ကျွန်တော်တို့ရဲ့မိသားစုတွေအကုန်လုံးကိုကျွန်တော်ကဒီနေ့ဒီနေရာကနေတော့တည်ပေးချင်တာပါကျွန်တော်တို့မှနိုင်ငံရှိတယ်အဲ့တော့ဒီနိုင်ငံကိုကျွန်တော်တို့မတရားလူယူပြီးတော့အုပ်ချုပ်နေတဲ့အကြမ်းမဲ့ဖက်စစ်မလာတဲ့တိုက်ကိုကျွန်တော်တို့ဘယ်သောအခါမှခွင့်ပြုလို့ရမှာမဟုတ်ဘူးဘယ်သောအခါမှခွင့်ပြုလို့ရမှာလည်းမဟုတ်ဘူးကျွန်တော်ပြည်သူကလည်းခွင့်ပြုထားတာမရှိဘူးကျွန်တော်တို့အမြန်ဆုံးသောကျွန်တော်တို့အောင်ပွဲတွေရရှိဖို့အတွက်ကျွန်တော်တို့ရဲ့ပြည်သူတွေရည်ကြီးနေတဲ့အကြောင်းကိုကျွန်တော်ပရမအိုးစွာတင်ပြခြင်းလေအဲ့ဒီပြည်သူတွေဟာတော်လည်းတပွဲဝင်တွေနဲ့တတားတဲ့တွေးရရှိနေတယ်ဆိုတာလည်းကျွန်တော်တို့သိပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့နောက်ထပ်ဘာအရေးကြီးလိုပါသေးလဲခါခွေသုံးလုံးလိုတယ်ကျွန်တော်ရင်မိပါတယ်ခါခွေခါခွေခါခွေအချင်းချင်းချစ်ကြပါကျွန်တော်တို့အချင်းချင်းချစ်ဖို့လိုတယ်ကျွန်တော်တို့နိုင်ငံသားအချင်းချင်းချစ်ဖို့လိုတယ်ကျွန်တော်တိုင်းရင်းသားချင်းချင်းချစ်ဖို့လိုတယ်ကျွန်တော်ဒုက္ခခံနေရတဲ့ကျွန်တော်တို့ချင်းချင်းချစ်ဖို့လိုတယ်ဖိမဖို့လိုတယ်ကူညီဖို့လိုတယ်အ
ရှင်းမှာကျွန်တော်တို့ကြုံတွေ့ခဲ့ရတဲ့အတွေ့အကြုံမြောက်များတွင်နဲ့နောက်ပိုင်းတွင်မှခံစားရတဲ့လူငယ်တွေပြောချင်တာကလူကြီးလူငယ်တွေချစ်ဖို့အရန်ရည်ကြည့်တယ်။ဒါကြောင့်အချင်းချင်းချစ်ပေးကြပါကျွန်တော်တို့ချစ်ခင်ရင်းနှီးစွာနဲ့ကျွန်တော်တို့အတူနဲ့တူလက်ချင်းချစ်ပြီးတော့ကျွန်တော်တို့သွားမဲ့လမ်းအရန်ကိုဖျောက်မယ်အရန်ကိုတားရတယ်အရန်ကိုချစ်ဖို့ကောင်းတယ်ကျွန်တော်ရဲ့မိဘနဲ့ညီကိုတို့ဒါကကျွန်တော်တို့တော်လန်ရေးရဲ့အရေးကြီးဆုံးသောအချက်ဒီချက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီနေ့တင်ပြသွားမယ့်သတင်းတွေကဆက်တွေနေပါတယ်ဟုတ်ပြီကျွန်တော်ကြဲခုခံနေတော့အကြမ်းမဖက်စစ်တက်မအလသူတို့တွေရဲ့အခြေအနေကိုကျွန်တော်ရဲ့မိဘတွေသိရှိပြီးဖြစ်မှာပါလက်ရှိအချိန်မှာကျွန်တော်တို့နိုင်ငံရဲ့80ရာခိုင်နှုန်းကိုကျွန်တော်တို့တိုင်းဒေသနဲ့ကအဖွဲ့စည်းတွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအသီးသီးထိန်းချုပ်ထားတာလွှမ်းမိုးထားတာဆရာစစ်စဲရာဂိုင်းနှုံးနီးပါအထိကိုကျွန်တော်တို့ကထိန်းချုပ်ထားတဲ့အချိန်မှာအဲ့ဒီ80ရာဂိုင်းနှုံးနီးပါသူတို့ရဲ့အုပ်ချုပ်ရေးရန်နေရာတွေပျက်စီးသွားပြီဘာမှမကြံတော့တဲ့20ရာဂိုင်းနှုံးဝင်းကျင်ပဲရှိတော့တာကျွန်တော်ရဲ့မိဘတို့ကျွန်တော်ရဲ့ညီကိုတို့နည်းနည်းလေးအားစိုက်လိုက်ရုံပဲဟုတ်ပြီကျွန်တော်တို့ဘာတွေအားစိုက်ကြမလဲကျွန်တော်တို့ဒီအခြေအနေမှာအကြမ်းဖက်စစ်တပ်မအားလအုပ်စုအာနာယူစစ်ရှုံးအဖွဲ့ကနေပြည်တော်နဲ့ရန်ကုန်ကိုပဲဂရုကျဲသူတွေလက်မလို့ရဖို့ခုခံဖို့ပြင်ဆင်နေကြပြီလက်နဲ့ခရမ်းတွေကိုနေရောညပေါ်ထုတ်နေကြပြီပြီးတော့လက်ရှိပြုံးတီးထားတဲ့အင်အားတွေကိုဖြည့်တီးဖို့တဲ့တွေးတဲ့လူမှန်သမျှငမူရောငရူရောစေတမာရောပြီးတော့ကျမကြီးမကောင်းတဲ့သူတွေရောကြံ့ပြည့်သူတွေရောကိုလေးငါမတန်ဆွမ်းတဲ့သူတွေရောအဖိုးကြီးတွေရောဖွားကြီးတွေရောအကုန်လုံးကိုရောတော်ပြီးတော့စစ်မှုထမ်းဥပဒေအောက်မှာရောပြည်သူစစ်အောက်မှာရောချောဆွဲတာရောပေါ်တင်ဆွဲတာရောပြောင်းဆွဲတာရောဆွဲကျင်တယ်လို့ဆွဲနေတဲ့မလာတဲ့ရှေ့မှာတိုက်ခိုက်ရေးရှေ့မှာစစ်ရေးကြွယ်ဝပါတဲ့ဆိုတဲ့သူတွေတော့မခံနိုင်တာဗျာကျွန်တော်ရင်မိပါလေစဉ်းစားကြည့်ကျွန်တော်တော်လိုင်းရေးပြီးတော့မယ်ဒီအကြောင်းကိုကျွန်တော်ပြောချင်တာတော်လိုင်းရေးပရမနဲ့တော်လိုင်းရေးဒုတိယနဲ့တော်လိုင်းရေးတတိယနဲ့ကျွန်တော်ကတက်တဲ့နဲ့တကွာပဲပြောမှာပါဟုတ်ပြီကျွန်တော်ရဲ့တော်လိုင်းရေးပရမနဲ့မှာကျွန်တော်တို့ကို၌လိကျင်ရတယ်စုဖွဲ့ရတယ်ကျွန်တော်တို့ဒုတိယနဲ့တော်လိုင်းရေးရဲ့ဒုတိယနဲ့အဲ့ဒီဒုတိယနဲ့မှာကျွန်တော်တို့ဒါစုဖွဲ့မှုကျွန်တော်လိချင်းမှုတွေပြီးသွားတဲ့အချိန်မှာကျွန်တော်တို့တက်ဆင်တဲ့အပိုင်းတွေကိုကျွန်တော်တို့ပြင်ဆင်ရတယ်တော်လန်ရေးတတရားနှစ်မှာအခုတိတာထင်ရှားသွားပြီဟုတ်တယ်နော်ကျွန်တော်မြင်ပါတယ်ကျွန်တော်ပြောနေတဲ့စကားမှားတယ်ဆိုရင်ကျွန်တော်ရင်မိပါတယ်ကျွန်တော်ကိုဒါ comment မှာရေးရင်းနဲ့ဝေဖန်အကြံပြုဆွေးနွေးနိုင်တယ်ကျွန်တော်ကိုလမ်းမှန်ရောက်အောင်ပို့ပေးနိုင်တာကျွန်တော်ရင်မိပါတွေပဲရှိတယ်ကျွန်တော်ရင်ညီကိုတွေပဲရှိတယ်ကျွန်တော်ကဒါကြောင့်အမြဲမပြတ်ဖိတ်ခေါ်နေတာပါကျွန်တော်ကကျွန်တော်တို့ပြည်သူစကားပဲကျွန်တော်နားထောင်တယ်ကျွန်တော်တို့ပြည်သူတွေအတန်ပဲကျွန်တော်နားထောင်တယ်ကျန်တဲ့အတန်တွေကိုကျွန်တော်လုံးလုံးဝနားမထောင်တခါတလေကြရင်အခြားသောသူတွေပေါ့ဗျာပြောတဲ့သူတို့တွေပေါ့နော်အငင်းကုန်နေတဲ့ကိစ္စတွေဆိုကျွန်တော်ဝင်းကိုနားမထောင်ဖြစ်ဘူးဘာဖြစ်လို့လဲကျွန်တော်တန်ရောင်လိုက်မိမှာစိုးတယ်ပြီးတော့ကျွန်တော်တို့အိုက်တမ်းမှာဝင်းမငင်းမိတာတောင်မှသူတို့နေတဲ့ငင်းနေတာကိုကျွန်တော်တို့စိတ်နှလုံးမချမ်းမြေ့စရာတွေကျွန်တော်တို့မြင်တွေ့ရနိုင်တယ်ဆိုဒါတွေကိုမသိကျင်လို့လားဒါတွေကိုသိဖို့မလိုလို့လားမဟုတ်ဘူးကျွန်တော်ရင်မိပါတယ်ကျွန်တော်တို့လောက်ရမယ်လောက်ကိုပဲအပြည့်ပြည့်ဟိုအယုံစိုက်ချင်လို့ပါဟုတ်ကဲ့ပါလူပေါင်း9000ကျော်ကိုတည်ဆုံးစေခဲ့ပြီးတော့လူပေါင်း3000ကျော်ကျွန်တော်တို့အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရတယ်ကျွန်တော်ရင်မိပါတယ်တန်းနဲ့ချီတော့ကျွန်တော်တို့ရဲ့မိသားစုတွေဒုက္ခအကြီးကျယ်ရောက်နေရတာကျွန်တော်အခုပြောနေတဲ့အချိန်ထိပါပဲမကြခင်ကကျွန်တော်တို့မိုးရင်းကာလကိုလည်းဖြတ်တန်းခဲ့ပြီးွားပြီးမကြခင်မှာရောက်ရှိလာမယ့်စောင်းတွင်းရဲ့အေးထံကိုကျွန်တော်တို့အိုးမဲ့အိမ်မဲ့ကျွန်တော်တို့ရဲ့မိသားစုတွေကျွန်တော်တို့ရဲ့ကလေးငယ်တွေကျွန်တော်တို့ရဲ့အဖိုးအဖွားတွေဘယ်လိုဖြတ်တန်းကြမလဲဆိုတော့ဒါကကျွန်တော်တို့စစ်ရေးနိုင်ငံရေးမှာကျွန်တော်အတူရှင်တွဲပြီးတော့ပါလာတဲ့ခရက်တွေရိုက်ခတ်မှုတွေဆိုတော့စစ်ကိုစစ်နဲ့တူအောင်တိုက်နေတယ်ဆိုရင်တော့ကျွန်တော်တို့အနေနဲ့ဘာမှပြောစရာမရှိဘူးအခုကကျွန်တော်တို့ရသပြည်သူတွေကိုတတ်တတ်မဲ့အကျန်းဖတ်နေတဲ့မလာအုပ်စုဖြစ်နေလို့ဒါကြောင့်ကျွန်တော်ပြည်သူတွေလက်ရှိကျေးရွာတွေလက်ရှိကျွန်တော်တို့
你要当我表，叫我们碰见你啦。是兄弟，是兄弟，你不，这种也没办法。所以，第一件事，我这种也没办法，第四笔的，所以，这种都啊苦，怕啊多，一直留在你那嘞，怕老婆这种都留你笔嘞，怕以后这种变成样嘞。第一个我这种表来留，这种我下次立单呢，表来得碰上有龙龙帮好吧。这种也不也不，只要你呢，这种龙爷龙爷这种对面真撇的。ကျွန်တော်အဓိကလူနေတာကချက်ချင်းတရားတွေဖြစ်တယ်ကျွန်တော်အဓိကလူနေတာကကျွန်တော်နားလည်မှုတွေဖြစ်တယ်ကျွန်တော်အဓိကလူနေတာကကျွန်တော်တို့စီယုံမှုတွေဖြစ်တယ်ကျွန်တော်ရန်သူကတခုလေပါဟုတ်ပြီဒီလိုအခြေအနေတွေကိုကျွန်တော်အရှိနင်းငယ်တော့အကိုးကွာလေးတွေနဲ့ကျွန်တော်တို့ပြည်သူလူပေါင်း3000ကျော်ဒုက္ခရောက်နေတာနဲ့ကျွန်တော်တို့ရဲ့ယသပီသူ9000ကျော်အသက်ခံရတာနဲ့ညှိမ့်မနှိမ့်ဆက်ခံနေရတဲ့အခြေအနေကျွန်တော်ပြောနေတဲ့အခြေအမှလည်းပဲထောက်လျှောက်နေစဉ်အသက်ခံနေရတယ်လက်ရှိအချင်းကျနေတဲ့နိုင်ငံရေးတမားတွေဘလောက်တိဒုက္ခရောက်နေလဲဆိုတော့ကျွန်တော်ရဲ့မိဘတွေကြားသိပြီးဖြစ်မှာပါဆိုတော့ထောင်ထဲမှာအသေးတန်ကြခံရတဲ့သူတွေကိုထောင်မိုးတွေကခိုင်းစေပြီးတော့ကျွန်တော်တို့ရဲ့နိုင်ငံရေးအချင်းသားညီကိုတွေကိုလုံးကြံတက်ဖြတ်ခိုင်းတာထောင်ရင်းမှာပဲเนาะကျွန်တော်ရေးမိပါတွေပြီးနိုင်ငံရေးကျင်းသားတွေကိုနီမိုးစုံနဲ့မြန်မြန်သိဖို့အတွက်ပုံစံမျိုးစုံလုပ်နေတဲ့အချင်းဦးစီးဌာနနဲ့ပတ်သက်သူဝန်ထမ်းတွေအကုန်လုံးကျွန်တော်တို့ပြည်သူကလုံးလုံးမှကဘာမကြည့်ဘူးဗျာခင်ဗျားတို့မာမိသားစုရှိတယ်ကိုချင်းစာတရားထားပါတကယ်တမ်းကြတော့ကျွန်တော်တို့ဟာကျွန်တော်တို့ဒါလူအခွင့်အရေးတွေကျွန်တော်တို့ Federal Democracy အတွက်ကျွန်တော်တို့အတန်လေးထုတ်ယုံနဲ့တင်ကျွန်တော်တို့ကိုနှစ်ပေါင်းများစွာအကျဉ်းချခဲ့တဲ့ဥပဒေကျွန်တော်တို့ခိုးဆိုးလူ၌လို့ကျွန်တော်တို့ထောင်ထဲဝင်ရတဲ့သူတွေမဟုတ်ဘူးဒါကိုလက်ရှိကျွန်တော်ရဲ့ဗီဒီယိုကိုအကျဉ်းဦးစီးဌာနကဝန်ထမ်းတွေရောကျွန်တော်အကျဉ်းဦးစီးဌာနကကျွန်တော်တို့သူတို့နဲ့ပတ်သက်ဆက်နွယ်တဲ့မိသားစုတွေပြီးသွားရင်မိတ်ဆွေတငယ်ချင်းတွေနဲ့သူတို့နဲ့ပတ်သက်နေတဲ့စီးပွားရေးပါအတူတူလုပ်နေတဲ့သူတွေကိုကျွန်တော်ကြားစေချင်တယ်ထပ်ပြီးတော့ကြော်သွားလို့မကြားမိရင်သူတို့ကိုထပ်ပြောချင်တယ်ကျွန်တော်တို့ပြည်သူကခမားတို့တဦးချင်းစီတိုင်းကိုကဘာကြည့်မှမဟုတ်ဘူးခမားတို့အကြီးအကျယ်ဒုက္ခရောက်နေမယ်ဒီပွဲကတကဘာလုံးနဲ့မလာတကောင်နဲ့တိုက်နေတဲ့ပွဲဒီနေ့ရဲ့ဗီဒီယိုနောက်ဆုံးမှာ UN နဲ့မအားလာရဲ့တိုက်ပွဲအကြောင်းကိုကျွန်တော်ပြောပြပေးသွားမှာဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိကြည့်ပြပါလို့ကျွန်တော်ပြောထားတာ UN နဲ့မလာတိုက်ပွဲတော့ကျွန်တော်ရေးမိပါတယ်ဟုတ်ပြီကျွန်တော်ကြားသိနေရတဲ့သတင်းကကျွန်တော်အစဉ်စကားအစဉ်ကြားပြီးတော့မှကျွန်တော်တို့ရောင်တောင်ရောင်ဝါရောက်လာတဲ့သတင်းတွေမဟုတ်ဘူးတိကျခိုင်မာတဲ့သတင်းတွေဖြစ်တယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်မိပါအကုန်တည်ပြီးဖြစ်မှာပါဒါကဆိုရှယ်ခေတ်ဒါက IT ခေတ်ဒါကနည်းပညာခေတ်ဒါကြောင့်ကျွန်တော်တို့ပြည်သူကိုလိညာလှည့်ပြားလို့မရတော့တဲ့အခြေအနေဒီအခြေအနေမှာပဲအကြမ်းဖက်စစ်ခွေးအုပ်စုမလာတိုက်ရှုံးမွေးချနေတာဒီနေ့အချိန်ထိပါပဲ KNA ရတိုက်ခိုက်မှုတွေလည်းကျွန်တော်မိပါတွေ့မှာပါဟုတ်ပြီပြည်သူစစ်ပါဆိုတဲ့ခေါင်းဆောင်ကြီးဇုံတိတ်ရေးကဘယ်မှာလဲဗျကျွန်တော်ရဲ့ညီကိုတို့သူကိုလိုက်ကြတော့ငါတို့မျိုးကိုတလက်မမမကျူးကျော်စေနဲ့ငါတို့မျိုးကိုဘသူမှဝင်ပြီးသွားရင်ပေးမထွက်စေနဲ့ဆိုပြီးတော့စစ်မင်းကြီးထုတ်တဲ့သူကသူ့မိသားစုတွေနဲ့တရုတ်မှအခြေချနေထိုင်နေတာသူတို့ရှာထားတဲ့သူတို့လေကျွန်တော်တို့ပြည်သူရှိကနီးမျိုးစုံနဲ့လှုပ်ထားတဲ့မှောင်ခိုးမျိုးစုံနဲ့လှုပ်ထားတဲ့လူကုန်ကူးမှုတွေကြားပြန့်ကိစ္စတွေနဲ့ပါဝင်ပတ်သက်ထားတဲ့ငွေကြေးတွေဘလောက်တောင်များနေပြီလဲဒါကိုကျွန်တော်တို့ပြည်သူတွေဒီအချိန်ကြာမှကျွန်တော်တို့ကောင်းကောင်းသိရတာဒါကျွန်တော်ပုံဝင်လေးလေးပြောတာကျွန်တော်ရှင်းနှစ်ပေါင်းများစွာကျွန်တော်တို့1945ကျွန်တော်တို့အဲ့ဒီစတဲ့က1980 1980 1988စသည်အဖြစ်ကျွန်တော်တို့ဖြတ်သန်းလာတဲ့အချိန်မှာကျွန်တော်တို့အများစုတော့ကျွန်တော်တို့ပြည်သူတွေမသိကြဘူးကျွန်တော်အဲ့အချိန်ကရေဒီယိုပဲနားထောင်ရတာ RFA လေးကိုပဲကျွန်တော်တို့နားထောင်နေရဒါတော့မှကြည်လိကြည်လိကြည်လိနဲ့ဟုတ်တယ်နော်ကျွန်တော်မိပါမှတ်မိအောင်မထင်နဲ့
ဆိုတော့ဒီလိုသတင်းတွေကိုကျွန်တော်တို့ဖုံးခံရတာကျွန်တော်နေ့စဉ်ကြည့်ခဲ့ရတာကလည်းအလင်းအမှောင်သတင်းတွေပဲဖြစ်နေတာဟုတ်ဗျာတော်ကြနေလင်းလိုက်တော်ကြနေမှောင်လိုက်သူတို့ပါဇက်ထဲမှာပဲဆိုတော့ခုချိန်မှာတော့ကျွန်တော်တို့ပြည်သူတွေကဒါတွေကိုကောင်းကောင်းသိသွားပြီဆိုတော့ကျွန်တော်တို့ပြည်သူတွေဘာလောက်ကမလဲကျွန်တော်တို့လူငယ်တွေဘာလောက်ကမလဲဆိုတာလည်းကောင်းကောင်းမြင်သွားပြီဟုတ်ပြီကျွန်တော်ရင်ပြပါတယ်ဒီအခြေအနေမှာကျွန်တော်လက်ရှိဖြစ်ပျက်နေတဲ့သတင်းတွေလီလိုင်းပေါ်ကတိုက်ပွဲတွေလီလိုင်းပေါ်ကထိုးစစ်တွေအကြောင်းနဲ့လက်ရှိမြေပြင်ကတိုက်ပွဲအကြောင်းကိုကျွန်တော်ရှင်းပြီးတော့ပြောပြမယ်ဒီအပိုင်းလီလိုင်းတွေလီလိုင်းပေါ်ကထိုးစစ်တွေအကြောင်းကိုလည်းတွင်ပါပါဆိုတော့ဒါကလည်းတလူကြီးတွေအလုပ်ကိုဗျဟုတ်ပြီကျွန်တော်တို့လူငယ်တွေအလုပ်ကိုပဲပြောပါမယ်ဒီကနေ့ကျွန်တော်တို့ဒါတိုက်ပွဲတစ်ခုအကြောင်းကိုကျွန်တော်ပြောမှာပါဒါကဖောက်ပေါက်ခရိုင်ထဲမှာဖြစ်ခဲ့တဲ့တိုက်ပွဲပါအဲ့ဒီတိုက်ပွဲမှာပါဝင်သွားတဲ့တပ်ဖွဲ့ဝင်တွေက KNU KNL ပြီးတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ပြီးတော့ကျွန်တော်တို့ BPLA မောင်ဆောင်ကားတို့အဖွဲ့ပြီးတော့ရင် Federal Wing Drone ဖွဲ့ပြီးတော့အခြားသောတပ်ဖွဲ့ဝင်တွေပါသေးတယ်ဒီကနေ့မှာเนาะကျွန်တော်ညီပါတယ်ဟုတ်ပြီ Combo Scan ကလည်းပြီးတော့ထွက်ပြေးလာတဲ့အကြမ်းဖက်ဖက်စစ်ခွေးတိုက်ကိုလိုက်လံရှင်းလင်းတဲ့ပွဲအဲ့ဒီပွဲမှာကျွန်တော်တို့အခုပြောနေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရော PPL တပ်ဖွဲ့ဝင်တွေရောကရင်နေရောပြီးတော့ကျွန်တော်တို့ရဲ့ဝေဟင်းက drone ဖွဲ့တွေရောကျွန်တော်တို့အခြားသောအဖွဲ့တွေလည်းပါတယ်အဲ့ထဲမှာအကုန်ပါတယ်ကျွန်တော်ရင်မိပါတယ်ကရင်မြေမှာကရင်မြေတိုက်နေတာမဟုတ်ဘူး PPL မောင်ဆောင်ခါတို့သူတို့ဒီနိုင်ငံရဲ့သူတို့တပ်ဖွဲ့တစ်ခုတည်းနဲ့ Federal နဲ့ Democracy တိုက်ပွဲအကြီးကိုဦးဆောင်ပြီးလုပ်နေတာမဟုတ်ဘူးဦးဆောင်နေတဲ့သူကကျွန်တော်တို့ပြည်သူသားလည်းဖြစ်တယ်လို့ကျွန်တော်ပြက်ပြက်သားသားပြောပြီးသားဒါကြောင့်ကာကွေသုံးလုံးနဲ့ကျွန်တော်တို့ဖက်ဒရယ်ကိုတိဆောက်ရမှာအချင်းချင်းချစ်ကြပါဟုတ်ပြီအဲ့ဒီတိုက်ပွဲမှာအကြမ်းဖက်စစ်ကွေတက်ခွဲမှုအဆင့်ဘူကြီး3အပါဝင်စစ်3ပန်း18ဦးလက်နက်နဲ့ကွာအရှင်ဖမ်းမိတာ73ဦးကတော့မဝင်ငါပေါ့ဗျာရှင်းပါတယ်ဒါတော့လက်နက်ချတာမြန်သွားလို့ဟုတ်ပြီဓာတ်ပုံဗီဒီယိုနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့ Telegram မှာဝင်အောင်တိရှိပေးပါကျွန်တော်အမြဲတမ်းတွန့်ရတော့မနော် YouTube မှာတင်လို့မရတဲ့ဗီဒီယိုတွေကိုကျွန်တော် Telegram မှာတင်ပြပေးပါရစေ။ပြီးတော့ကျွန်တော်တို့ရဲဘော်တွေရဲ့ဒါမှမဟုတ်လက်ရှိပြက်ပြက်နေတဲ့အကြောင်းအရာတွေကိုလည်းကျွန်တော်ရဲ့ Telegram မှာအတက်နိုင်ဆုံးကျွန်တော်တင်ပြပေးနိုင်တော့လည်းတင်ပြထားပါရစေ။ဒါကဒီနေ့မှာကျွန်တော်တင်ပြခဲ့တဲ့အကြောင်းရင်းကကျွန်တော်တို့အကြမ်းဖက်စစ်ခွေးတိုက်မအားလာကသူတို့နေပြည်တော်နဲ့ရန်ကုန်မကြဖို့အတွက်ကြုံကြက်လုံနေတဲ့အချိန်မြေပြင်းနေရာတွေကိုခုခံဖို့အတွက်လက်နက်တွေကိုတရက်ဆက်24နာရီထုတ်နေတဲ့အချိန်ပြီးတော့ကျွန်တော်တို့ပြည်သူတွေကိုတလိဆန်လိုဖမ်းကျင်နိုင်ဖမ်းပြီးတော့တလိဆန်လိုခိုင်းကျင်နိုင်ခိုင်းနေတဲ့လက်ရှိအခြေအနေတွေနဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပူးပေါင်းဆောင်ရွက်နေတဲ့အခြေအနေတွေကိုကျွန်တော်ကအချိန်တိုတွင်းမှာအတက်နိုင်ဆုံးကျွန်တော်တင်ပြခဲ့ခြင်းဖြစ်တယ်ဟုတ်ပြီကျွန်တော်တို့ UN နဲ့မအားလာတိုက်ပွဲအကြောင်းကိုတစ်ချက်ကြည့်ကြည့်အောင်ဟုတ်ပြီကျွန်တော်ညီပါတယ် UN ကိုအချို့ကပြောတယ်ဖြတ်သိမ်းဖို့တင့်နေပြီအချို့ကပြောတယ် UN ဟာလူအိုယုံတတတာဖြစ်တယ်အချို့တော့ UN ဟာတကားကဖွင့်လိုက်ပိတ်လိုက်နဲ့နောက်ဆုံးတကောရော့ပါမရှိဘဲနဲ့ပြောချင်တိုင်းပြောဆိုချင်တိုင်းဆိုပြီးတော့လုပ်ချင်တာလုပ်ပြီးတော့ဘာမှလည်းဖြစ်မလာတဲ့အဖွဲ့အစည်းဆိုပြီးတော့တုံးတက်နေကြတာရှိပါတယ်ဆိုတော့တုံးတက်သူတွေကလည်းတုံးတက်မှာပါဘာဖြစ်လို့လဲဆိုကျွန်တော်တို့နိုင်ငံမှာဖြစ်ပြနေတဲ့အကြောင်းအရာတွေကရှင်နဲ့အမျှခံစားနေရတာကကျွန်တော်တို့ပြည်သူ့ကိုဗျဟုတ်ပြီကျွန်တော်တို့ဥကြောင့်မိုးထွန်းကကမ္ဘာကုလသမဂ္ဂစင်မြင့်ထပ်မှာကျွန်တော်တို့ဘူးတလင်ကိစ္စပြီးတော့စီးပွားရေးကိစ္စတွေကိုဓာတ်ပုံမှတ်တမ်းဗီဒီယိုမှတ်တမ်းတွေနဲ့တကွကမ္ဘာကြီးကိုခြားပြလိုက်တဲ့အချိန်မှာတုံ့လုံသွားတယ်အရန်ကိုထိရောက်တယ်ဦးကျော်မိုးထွန်းရဲ့ဒါတင်ပြမှုချက်ချင်းပဲကုလသမဂ္ဂရဲ့ဒါသူ့ရဲ့စစ်သက်ညှိနှိုင်းမှုလွှတ်လိုက်တဲ့သူကမအလနဲ့တွေ့ဆုံသွားတယ်ပြီးတော့ကျွန်တော်တို့ဒါတော်လန်သောတပ်ဖွဲ့ဝင်တွေနဲ့လည်းအတိအသင့်တွေ့ဆုံသွားတယ်ဆိုတော့သူတွေ့ဆုံသွားတဲ့အချိန်နေပြီးသွားတဲ့အချိန်မှာမအလချက်ဘူးကတရုတ်ကိုပြေးဖို့အတွက်ပြင်းတယ်ပြောချင်တာကတုတ်ကြီးစီပြေးပြီးတော့ထပ်မှန်ပြီးတော့အရေးပေါ်သူကိုယ်တိုင်ဒူးထောက်ခါစားရတော်မယ်တုတ်ကြီးကိုကက်ခိုင်းတာပေါ့ဗျာကုလသမဂ္ဂဆိုတာကလည်းဗီဒီယိုအာနာနဲ့
တင်လိုက်ချလိုက်တင်လိုက်ချလိုက်ဆိုတော့ဒီအချိန်မှာတရုတ်ဘလူရုပ်မှာပြီးတော့ဘလောက်ထိကာဝယ်ပေးနိုင်မလဲဆိုတာကိုကျွန်တော်တို့ကြည့်ရမှာဒါကြောင့် UN နဲ့မအားလာတိုက်ပွဲကလည်းစပြီကျွန်တော်တို့နိုင်ငံကြီးတွေစည်းရွေးတွေကျွန်တော်ဗတ်ပေါင်းစုံကထိုးနှက်နေတဲ့ပွဲဒီလိုအချိန်ဒီပြီးတော့လက်ရှိကျွန်တော်သိရတဲ့တည်အရင်းမြစ်တွေရကျွန်တော်ပြည်သူတွေ2025ဟာကျွန်တော်တို့ရဲ့အဆုံးသတ်ဒါကြောင့်ဒီဆုံးသတ်မှကျွန်တော်အောက်ဘဲခံကျင်တယ်ကျွန်တော်ရင်မိပါတယ်ဒီဆုံးသတ်မှကျွန်တော်တို့ရဲ့ပြည်သူတွေနဲ့အတူတူကျွန်တော်တို့ကခုံကျင်တယ်ဆိုတော့မလိုလားအပ်တဲ့အမုန်းတရားတွေမလိုလားအပ်တဲ့သင်ကွဲမဲ့ကိစ္စတွေမလိုလားအပ်တဲ့အချင်းရတွေချက်ချင်းပိုက်ချက်ချင်းရက်ဖို့အတွက်ကျွန်တော်ရဲဘော်ရှန်လီဒီနီယာကနေပြီးတော့လေးစားစွာတောင်းမှန်ပြီးတော့ကျွန်တော်ပြောကြားလိုပါတယ်ကျွန်တော်လူငယ်တွေရဲ့မျက်နှာကိုမကြည့်ရင်အောင်ဗျာကလေးတွေရဲ့မျက်နှာကိုကြည့်ပေးပါမွေးကင်းစားကလေးတွေအခုမိုးရတီကိုလည်းသူတို့တွေစပေးရှောင်းနေရာတွေကဖြတ်တန်းခဲ့ပြီးပြီအစားအသောက်တွေချို့တဲ့ရခိုင်စစ်မျက်နှာပြင်မှာဆိုလဲမိခင်ကနို့တော့မထွက်ဘူးလေဗျာကျွန်တော်ရင်မိပါတယ်စဉ်းစားကြည့်ပါအမိဖြစ်တဲ့သူကနို့မထွက်တဲ့ကလေးကိုနို့မတိုက်နိုင်တော့ကလေးကဒါကျွန်တော်တို့နိုင်ငံမှာတကယ်ဖြစ်နေတာတကယ်ဖြစ်နေတာကျွန်တော်အာဖရိကနိုင်ငံမှာကျွန်တော်တခါသတင်းတစ်ခုမှာပြောမှုတယ်တိတ်အံ့ဆဲဆဲကလေးငယ်တယောက်ကိုလက်ရတစ်ခေါင်ကဘေးနားကနေပြီးတော့ထိုင်ဆောင်နေတာအဲ့ဒီကလေးတိတ်အဲ့ဒါကစားဖို့အတွက်ဓပုံဆရာရိုက်ယူပြီးတော့အဲ့ဒီဓပုံဆရာကကဘာမှာတတော်လေးကိုစူပေါင်းများစွာကိုတိမ့်ပတ်ရယူခဲ့တယ်ဆိုတော့အဲ့လိုဓပ်ပုံမျိုးကျွန်တော်တို့နိုင်ငံအတွင်းနဲ့မှအများပြရှိတယ်ဗျဒါကျွန်တော်အမှန်တရားကိုပြောနေတာပါဓပ်ပုံရိုက်ခွင့်မရှိပဲဗီဒီယိုရိုက်ခွင့်မရှိပဲနဲ့ဘယ်သူမှမသိဘဲနဲ့ညီကြီးလေးရောက်သွားတယ်ကျွန်တော်တို့ပြည်သူတွေအများပြဘယ်သူမှမသိဘဲနဲ့နေရာဆုံးမှကျွန်တော်တို့ရဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေဖြတ်တောက်ခံလိုက်ရတဲ့အခြေအနေတွေအများပြဆိုတော့ဒီအခြေအနေတွေကိုကျွန်တော်တို့ပြည်သူတွေကလည်းအဆုံးသတ်ချင်ပြီကျွန်တော်တို့ရဲဘော်တွေကလည်းအဆုံးသတ်ဖို့အစဉ်နဲ့ဖြစ်ပြီကျွန်တော်တို့အလုံးရဲ့ပြစ်မှတ်သည2025အဆုံးသတ်ပွဲဖြစ်ပါတယ်ကျွန်တော်ကလူငယ်ဖြစ်တဲ့အတွက်လူငယ်ပုံဝင်လူငယ်လိမ့်မယ်ကျွန်တော်တို့ရဲ့ဆန္ဒကျွန်တော်တခါပြောလို့ရရှမ်းလေးမင်းမနှက်ပြန်အိမ်ပြန်ခြင်းလားဟုတ်ကဲ့ကျွန်တော်အခုချက်ချင်းအိမ်ပြန်ခြင်းနဲ့ကားမရှိတော့ဘူးရတယ်ကျွန်တော်လမ်းလျှောက်ပြန်မယ်ဒါကလူငယ်အလုံးရဲ့အတန်ပါဆိုလက်ရှိချိန်မှာတော်လိုင်းရေး3နှစ်ကျော်ခဲ့ပြီအဲ့ဒီ3နှစ်တာကာလလုံးမှာလေပဲပထမနှစ်ဒုတိယနှစ်တတိယနှစ်ကိုလည်းခွဲခြားပြီးတော့ကျွန်တော်တင်ပြခဲ့ပြီဆိုတဲ့အခါကျတော့ကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘက်ညီကိုပေါင်းတဲ့ဓမ္မမိတ်ဆွေဓမ္မမိတ်ဆွေတရားစကားအောင်ဖြစ်သွားတယ်ဗျာတော်လိုင်းတော့ဓမ္မသူရဲကောင်းအပေါင်းကိုအရေးကြီးဆုံးသောအချိန်တွေမှာကျွန်တော်တို့အရေးကြီးဆုံးအလုပ်တွေပဲလုပ်ရမှာဖြစ်တဲ့အတွက်ညှင်းခုန်နေခြင်းတွေရက်ပြီးတော့တူးနဲ့တူပုတ်ခတ်နေတာတွေရက်ဘသူမကောင်းဘူးဘသူကတော့ဘယ်နေရာမှာပြစ်မှုကျူးလွန်ခဲ့တယ်ဆိုရင်ကျွန်တော်တို့ဖက်ဒရယ်နဲ့ဒီမိုကရေစီနိုင်ငံကိုတိဆောက်ပြီးသွားရှင်ကျွန်တော်တို့ရဲ့တရားစီရင်ခွင့်အောက်မှာပဲတဝူးချင်းစီတိုင်းလုံးလုံးမပြေးမလွတ်ဘူးမအားလားတကောင်မဲ့ပြေးမလွတ်မှာမဟုတ်ဘူးเนาะကျွန်တော်ရင်ပြီးပါတယ်ကျွန်တော်တို့ဒီတော်လိုင်းရတောက်လျှောက်ပါကျွန်တော်တို့ပြည်သူကိုနှိပ်စက်ခဲ့တယ်တပ်ဖြတ်ခဲ့တယ်ကျွန်တော်တို့ပြည်သူကိုဒုက္ခရောက်အောင်လုပ်ခဲ့တဲ့ဒူတွေတဝူးချင်းစီတိုင်းအကုန်လုံးတရားစီရင်အောက်ကပြည်သူမနိုင်အောက်ကလုံးလုံးမပြေးမလွတ်ဘူးကျွန်တော်ရဲ့ဗီဒီယိုကိုကျွန်တော်ရဲ့ရဲဘော်ရဲဘက်တွေလည်းကြည့်နေမယ်လို့ယုံကြည်ပါတယ်ဟုတ်ပြီဒီအချိန်တွေမှာကျွန်တော်အားလုံးဟာအတူတူရုန်းကန်ရင်းနဲ့ရှေ့ကိုဆက်နေကြပါတယ်ဆိုတော့ကျွန်တော်တို့ပြည်သူတွေရဲ့မျက်နှာကိုထောက်ထားပြီးကျွန်တော်တို့ကလေးငယ်တွေရဲ့မျက်နှာကိုထောက်ထားပြီးကျွန်တော်တို့နိုင်ငံသားတွေနိုင်ငံရခြားအသီးသီးမှမျက်နှာငယ်နေရတဲ့အခြေအနေတွေနဲ့လူလူချင်းကြုံခံနေရတဲ့အခြေအနေလူရောင်းကုန်ဖြစ်နေတဲ့ဘဝတွေလိမ့်တယ်လိမ့်တယ်မြလိမ့်နာကိုတစ်တီးရင်းနဲ့ခေါင်းငုံခံနေရတဲ့အခြေအနေတွေဒီအခြေအနေတွေကိုကျွန်တော်တို့ဒါတွေကိုမြင်ဒါတွေကိုကြည်ပြီးတော့အရန်လဲရှက်ဖို့ကောင်းတယ်ဟုတ်ပြီမြန်မာနိုင်ငံသားတွေအခွင့်အရေးဘယ်မှာရပါသလဲပြည်တွင်းမှာလည်းမရဘူးပြည်ပမှာလည်းမရဘူးဘယ်နေရာမှမရဘူးကျွန်တော်ရင်မိပါဘူးကျွန်တော်ညီကိုတို့ဒါကြောင့်ကျွန်တော်ပြောတာမြေခွေးမှာလည်း
်မြေဘူးတွင်းရှိတယ်ကြက်မှလည်းကြက်တင်းရှိတယ်ကျွန်တော်တို့မှကျွန်တော်တို့နိုင်ငံရှိတယ်ဒါဟာကျွန်တော်တို့ပိုင်တဲ့နိုင်ငံဒါဟာကျွန်တော်တို့ပြည်သူအားလုံးရဲ့ဌာနေဖြစ်တယ်ဒီဌာနေကိုကျွန်တော်တို့ပြည်သူရဲ့ကိုယ်တိုင်ရွေးချယ်ထားတဲ့အစိုးရနဲ့ကျွန်တော်တို့ပြည်သူရဲ့ရှောင်လန်းကျင်တဲ့ Federal Democracy လမ်းကိုအတူတူကကျွန်တော်တို့ချက်ချင်းများစွာနဲ့ရှောင်လန်းကြပါစို့လို့ပြောကြ